တကယ်တမ်းကြတော့ဟောနှလုံးသားနုပြိုရင်ဒီဘက်ခန္ဓာကိုယ်လည်းနုပြိုငါခုတင်နုပြိုအဲ့မင်းကလေးတွေကြောင့်အဲ့ဆိုဥပေပေမိမ့်ပိုင်နဲ့လိုက်ရှုပ်နေတာမအိုးစေးတုံးဆွဲနေတာဗောဟုတ်လားဟဲ့အဲ့ဒါရှုံနေတာပေါ့ငါနှလုံးသားကွင်ကြီးကကျေပြန့်ဖြန့်ကျက်တာနှလုံးသားကိုဖြန့်ကျက်တာအဲ့ဆိုလေဦးလေးရဲ့အချစ်တွေကဘယ်တော့မှအဆုံးမရှိဘူးဆိုတဲ့သဘောပေါ့ဒါတော့အချစ်ဆိုတာဆုံးရှိဘူးလေဘယ်တော့မှမဆုံးမသိဆုံးကွာဟာအဲ့ခဏဒီက1 4 2 1 1 2 3 4 1ဟိုမြစ်စိုးတွေပေါက်တာမြင်ဘူးလားမြစ်စိုးတွေပါတာနဲ့တော့လေညာ1 2 3 4 1 2 3 4 1 2 ။ရရဘူး။ဒီလိုကိုတနေ့ကလေ KTV မှာလေအဲ့ဦးလေးရဲ့မျက်စုံလေးနဲ့လေကလည်းစတိုင်ကလည်းအရန်တော့ကြတယ်ပြန်လို့ပြအောင်လို့ပါအင်းလေးနဲ့ကျက်စီလေးရောပါလေ ကျက်စီကတော့ပါအင်းကျက်အင်းနဲ့လည်းခမန်းပြီခမန်းပြီလေကျက်လက်ကိုလက်ကိုဟာအင်းလေးကအင်းလေးကမှာဘာစပီကာပါတက်ပြီးတော့ဒါပလာခလာဒီအပေါ်လေးပါတော့ဘာပါလဲတဲ့လေရောက်ဆက်ရွှဲပါပါတယ်အဲ့ဒီဘက်ကဘာညာကလိုက်ရှိတ်တာပဲပြီးရှိတ်တော့မှတော့အမေကျက်စီကလည်းမြူးလာတော့သူ့ပဲထဲပြီးတော့ပါကျက်စီလို့ရှိတာအင်းကြီးပဲပဲဒါပဲအားပါဒီလိုညစ်ပြီးတော့ကန်တော့ရုံးမရအောင်အမေ